တရင်တော်လန်ရေးအစဉ်အလာအကြောင်းကိုဆွေးနွေးထားပါတယ်။ဝါတက်ဖွဲ့ကလွဲပြီးတော့ကျန်တဲ့တိုင်းရင်းသားတက်ဖွဲ့တွေဟာကရင်တော်လန်ရေးအဖွဲ့ရဲ့အရေးအာဝါဒနဲ့လွတ်ကင်းနိုင်ကြတဲ့အကြောင်းစစ်ရင်အားအစဉ်အလာကြီးမားတဲ့ကရင်တက်ဖွဲ့ဟာနိုင်ငံရေးအရပူးပေါင်းဆောင်ရွက်ဖို့တော့လိုအပ်ကြောင်းဦးအောင်ခင်ကတင်ပြထားပါတယ်ခင်ဗျာ။အယူကြီးကလူကြီးတွေဘယ်နားမှနေရလဲ။ဘယ်နားမှနေရလဲ။ဟင်ဘယ်နားမှနေအားလုံးပဲမင်္ဂလာပါ Top News Myanmar Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကရင်အမျိုးသားအစည်းအရုံး KNU အမြဲတမ်းကော်မတီဝင်ပထမဆုံးသမိုင်းထွန်းကຫນွေဥတော်လာရေးကိုအားမလို့အားမရဖြစ်နေပါတယ်။ဒီအကြောင်းကိုဇူလိုင်လ20ရက်နေ့ကမြစည်းမသတင်းဌာနနဲ့တွေ့ဆုံမေးမြန်းခန်းမှာအကျဉ်တဝင်ပြောသွားပါတယ်။အရင်တွင်နိုင်ငံရေးနားမလည်လို့စစ်တပ်ကဝေထိုးတတ်ရှိုတာခံရပုံကိုလည်းပြောပြပါတယ်။ကရင်အဖွဲ့တွေပေါင်းစည်းဖို့ကြိုးစားတာကိုအထင်အမြင်လွဲမှားကြတယ်လို့ဆိုပါတယ်။ကရင်တွေဟာပညာရေးဆိုင်ရာမှာကျွမ်းကျင်ကြပေမဲ့နိုင်ငံရေးကိုခြုံငုံသုံးသပ်ရမှာအားနည်းတယ်လို့ဆိုပါတယ်။ဒါပေမဲ့အခုလဲကရင်ထောက်ခံတဲ့ NUG ဟာစက္ကဆဆန့်ကျင်ရေးမဟာမိတ်ကိုမတီးဆောက်နိုင်သေးပါဘူးတကယ်တော့ဝတ်တပ်ဖွဲ့ကလွှဲရင်ကရင်လက်နက်ကင်တော်လန်ရေးရဲ့အရေးအဝါသနဲ့ကင်းလွတ်တဲ့တိုင်းသားအဖွဲ့အစည်းဟာမရှိသလောက်ပါပဲတော်လန်ရေးတပ်ပေါင်းစုအများအပြားကရင်ဒေသမှာဖွဲ့စည်းခဲ့ပါတယ်ကရင်ပြည်နယ်မှာ KNU ဟာအစိုးရတပ်ဖွဲ့အနည်း60ကျော်ကြီးစိုးနိုင်ခဲ့ပါတယ်1994မှာ DKBA ကရင်ဗုဒ္ဓဘာသာတပ်ဖွဲ့ကွဲတွက်ပြီးအစိုးရတပ်နဲ့ပူးပေါင်းတာဟာ KNU ကိုအများကြီးထိခိုက်စေပါတယ်။ KNU မနာပရောဌာနချုပ်ရှားဆုံးတဲ့အသည့်အခြေအနေဆိုးသွားပါတယ်။ကရင်ကောင်းဆောင်ဗိုလ်ချုပ်မြ2006မှာကွယ်လွန်ပြီးအထွေထွေအထွေရမှုဖတုံမန်းရှာ2008ဖေဖော်ဝါရီလမှာလောက်ကျန်တပ်ဖြတ်ခံရပါတယ်။ KNU ကြာစင်းလက်ချိန်မှာ DKBA အဖွဲ့ဟာစီးပွားရေးစီးရင်အင်အားကြီးမားလာပါတယ်။ဒီတော့အတွင်းအစိုးရနဲ့အပြစ်ကတ်ရစဲတဲ့ကရင်လက်နက်ကိုင်အချို့လဲပေါ်ထွက်လာပါတယ်။အခုတော့အရင်လိုတစ်ဖွဲ့နဲ့တစ်ဖွဲ့ပြစ်ကတ်တံမျိုးတော့မရှိတော့ဘူးလို့ဇောသမိန်ထွန်းကပြောပါတယ်။နှုတ်လေးပြည်လက်မြန်တာဟာကရင်ရဲ့အာဏာကျယ်လို့ဆိုပါတယ်။ကရင်အာဏာကျယ်ကိုဆရာသာထိုရေးသားပြီး1946မှာထုတ်ဝေတဲ့ကရင်နဲ့လွတ်လပ်ရေးဆိုတဲ့စာအုပ်မှလည်းထောက်ပြခဲ့မှုပါတယ်။အေးစေးလွတ်လပ်စွာနေတဲ့ပြည်စည်းလုံးညီညွတ်မှုမရှိတာမို့ထင်ရှားတဲ့သမိုင်းမှတမ်းမရှိဘဲဖြစ်နေတာလို့ဆရာသာထိုကမှတ်ချက်ကြပါတယ်။ပထမကမ္ဘာစစ်နဲ့ဒုတိယကမ္ဘာစစ်မှာကရင်နေစစ်ထဲဝင်ပြီးအင်္ဂလိပ်ကိုကူညီပါတယ်။ကရင်နှစ်တောင်းကျော်စစ်မှုထမ်းကြပါတယ်။အင်္ဂလိပ်ကိုတစ္ဆာဆောင်တည်ပြီးယုံကြည်အားကိုးသူတွေဖြစ်လို့ဖက်စစ်ဂျပန်ကိုယုဒိယနယ်စပ်ကစပြီးခုခံတိုက်ခိုက်ကြပါတယ်။ဘာမာရိုင်ဖယ်အင်္ဂလိပ်တပ်မှာတဝက်လောက်ကကရင်တွေပါ။အိန္ဒိယရောက်ကရင်စစ်သားတွေဟာမြန်မာပြည်ရဲ့လေထီနဲ့ဆင်းပြီးဂျပန်ကိုတိုက်ကြပါတယ်။လေထီနဲ့ဆင်းလာတဲ့စစ်သား80ရာခိုင်နှုန်းကကရင်ဖြစ်တယ်လို့ဂျပန်ကင်ပီတိုင်ကဆိုပါတယ်။ဂျပန်သိမ့်ပိုက်ထားတဲ့မြန်မာပြည်ကိုအင်္ဂလိပ်စစ်ဘိုဝင်းဂိတ်ခေါင်းဆောင်ပြီးကြောက်ကြစစ်ဆင်ရွှဲရမှာကရင်ကိုအဓိကအားကိုးပါတယ်။ဝင်းဂိတ်ထုတ်စေရဲ့မျက်စိနားနဲ့ပါးစပ်ဟာကရင်စစ်တီတွေဖြစ်ပါတယ်။ကရင်စစ်တီတွေကြောင့်ဝင်းဂိတ်တိုက်ပွဲအောင်မြင်တာလို့ဆိုပါတယ်။ဂျပန်ဖက်စစ်ကိုအစားအဆုံးရာခိုင်နှုန်းပြည့်ဆန့်ကျင်သူဟာကရင်စစ်တီတွေဖြစ်ပါတယ်။ဒါကြောင့်ကရင်လက်နက်ကိုင်ဒေါ်လာရေးဟာတက်တန်းအရှိန်ဆုံးဖြစ်တယ်လို့အရှိန်အဝါလည်းအကြီးဆုံးဖြစ်ပါတယ်။ကယင်းဒီတော်လိုင်းရဲ့ကယင်းကပေါက်ဖွားလာတာပါကိုလိုနီခေတ်မှာကယင်းဒီနယ်မြေကလူမျိုးစုတွေသူတို့ကိုသူတို့ကယင်းလူမျိုးအဖြစ်သတ်မှတ်ကြတာမို့ကယင်းအမျိုးသားအစည်းအရုံးပေါ်ပေါက်လာတဲ့အခါမှာအဖွဲ့ဝင်တွေဖြစ်ကုန်ကြပါလေ1954မှာလွတ်လပ်တဲ့ကယင်းဒီပြည်နယ်အသီးအမှတ်ပြုတဲ့အခါမှာကယင်းတပ်မဟာတစ်ဟာကယင်းဒီတပ်မတော်ဖြစ်လာပါလေကော်တူလေးနဲ့ကယင်းဒီဒန်တူကြီးတို့ဆက်ဆံကြပါလေမွန်တော်လိုင်းရဲ့ဟာလည်းကနဦးကလေးက KNU နဲ့ပေါင်းပြီးလွတ်လပ်ရေးတပ်ဖွဲ့ဝင်တွေလှုပ်ရှားမှုဖြစ်ပါလေထောက်ကူ58မှာ KNU ရဲ့အကြံပေးချက်အရမွန်ပြည်စစ်ပါတီဖွဲ့စည်းပါတယ်ထောက်ကူ49မှာပတ်စပ်ပလအစိုးရရဲ့ကချင်တိုင်းရင်းတစ်ကဘုံတော်ဆိုင်အဖွဲ့ KNU ဘက်ကူးပြောင်းလာပါတယ်တနည်းမိဘ KNU နဲ့လက်တွဲတက်ခဲ့ပြီးတရုတ်ပြည်ထဲဝင်ရောက်ခိုးလုံပါတယ်ကြံခဲ့တဲ့တိုင်းရင်းမှုဇော်ဆိုင်ဟာကရင်တော်လိုင်းရင်းမှာပတ်ဝန်းပြီးထောက်ကူ58မှာ KIO ခေါ်ကချင်လွတ်မြောက်ရေးအဖွဲ့ကိုဖွဲ့စည်းပါတယ်နှစ်နှစ်ပြင်ဆင်ပြီးတဲ့အခါထောက်ကူ60ဖေဖော်ဝါရီလ5ရက်နေ့မှာKIA ကကချင်လွတ်လပ်ရေးတပ်ကိုပွဲ့ပြီးမဟာမိတ်တပ်ဖွဲ့တွေကိုစစ်တင်တန်းပေးကကူညီထောက်ပံ့ပါတယ်။ကရင်နဲ့နိုင်ငံ၄ဖွဲ့ကွဲနေတာကိုပြန်လည်စည်းလုံးအောင်မလုပ်နိုင်သေးပါဘူး။ဒါပေမဲ့စောချစ်သူခေါင်းဆောင်တဲ့ကရင်တပ်ဖွဲ့ဟာစစ်တပ်လက်အောက်ကနေကြားဆောင်တပ်အဖြစ်ကနှုတ်ထွက်ပြီးကရင်အမျိုးသားတပ်မတော်ဖွဲ့စည်းတာကိုပြောင်းလဲမှုတစ်ခုလို့ပြောနိုင်ပါတယ်။ကရင်အချင်းချင်းမထိုက်ဘူးဆိုတဲ့မူကိုချမှတ်တမ်းမှုစစ်ကောင်စီအကြအတွဲတွေ့မဲ့သဘောဖြစ်သွားပါတယ်။ဒီအခြေအနေဒါရေရှည်ခံမယ်ဆိုရင်တော့ကရင်စစ်မျက်နှာမှာရွေဥတော်လာရေးအသာရမယ်သဘောဖြစ်နေပါတယ်ခင်ဗျာ
ရှမ်းမြောင်းနယ်မန္တလေးတိုင်းအစံနာနောင်ကျွမြို့နယ်တွေကတောင်ခန့်ရွာမှာစစ်ကောင်စီတပ်နဲ့တအောင်တက်တီအန်အယ်ဒီတို့ကြားတိုက်ပွဲပြင်းထန်နေတယ်လို့တီအန်အယ်ကစစ်ရေးသတင်းထုတ်ပြန်ထားပါတယ်။တိုက်ပွဲဖြစ်နေတဲ့တောင်ခန့်ရွာဟာပြည်ဦးလွင်မြို့ရဲ့ရှေ့ဘက်နောင်ကျွမြို့နယ်ရဲ့တောင်ဘက်မှာရှိပါတယ်။ဒါအပြင်ရှမ်းပြည်တောင်ပိုင်းကတမျိုးဖြစ်တဲ့ဘာထူတန်နယ်ရှိရာရဲ
နဲ့အမြောက်စခန်းကုတ်ကဲမှုဌာနချုပ်နဲ့တိုက်ပွဲဖြစ်တယ်လို့ TNLA ပြောပါတယ်။နောက်ချိုမှာတိုက်ပွဲတွေပြန်ဖြစ်တာဟာရှမ်းပြည်တောင်ပိုင်းရဲစောက်ကနေနောက်ချိုဘက်စီစစ်ကောင်စီဟာစစ်အင်အားဖြည့်ဖို့ထိုးစစ်ဆင်လာတာကြောင့်ဖြစ်တယ်လို့ TNLA ဘက်ကဖော်ပြထားပါတယ်ရှင်။အယူကြီးလူကြီးတွေဘယ်နားမှနေရလဲ။ဘယ်နားမှနေရလဲ။ဟင်ဘယ်နားမှနေရလဲ။အာမချောင်နဲ့ကြလား။တို့ဘယ်နားမှနေရလဲ။ဘာစစ်စစ်ရေးပြင်ဆင်မှုတွေလုပ်လဲ။ပြင်ဆင်မှုဒီအားနဲ့အားနဲ့မဟုတ်လုပ်ကုန်မလုပ်ခဲ့ဘူးဆိုတဲ့အကြောင်းကိုကျွန်တော်ပြောပြတာကျွန်တော်သူတို့ကိုပြောပြီးသားမင်းတို့ငါစကားပြောမယ်တရင်ဝင်စကားပြောတဲ့နေရာမှာမင်းတို့ကြားနိုင်လောက်တဲ့နေရာအနေငါပြောမယ်လို့ပြောထားပြီးသားကျွန်တော်တို့တိုက်ရိုက်ဆက်သွယ်ခဲ့တယ်စစ်စင်ရေးစီမံချက်ဇယိတ်တွေလည်းကြိုတင်ခဲ့တယ်စစ်စင်ရေးကာကွယ်မှုပလန်တွေလည်းကြိုတင်ထင်းပြခဲ့တယ်ကျွန်တော်တို့ကဘာမှ reply မလာဘူးစာတော်စီးမပြခဲ့ဘူးပေါ့နော်အဲ့ဒါကြောင့်မို့ခင်ဗျားတို့ကြားနိုင်မယ်ထင်တဲ့နေရာလောက်ကနေပြောတာကျွန်တော်တို့ CRPA အနေနဲ့လည်းကျွန်တော်တို့အယူကြီးအစိုးရကိုလဲပေးဖို့တင့်ပြီးလို့ကျွန်တော်ပြောချင်ပါတယ်ဗောနော်အဲ့ထဲမှာကာကွယ်ရေးဝန်ကြီးဌာနကနေအစစ်စစ်ကိုကဲမှုဆိုတဲ့လူတွေကိုပို့ပြီးတော့မှလဲပေးဖို့အချိန်တန်ပြီးလို့ကျွန်တော်ပြောချင်ပါတယ်ဝေဖန်လို့ရှင်ဖယ်ထုတ်မယ်ဖယ်ချင်းမယ်ထောက်ပြလို့ရှင်မုံမယ်အစုဖွဲ့နဲ့ပဲနေမယ်အဲ့တော့ကျွန်တော်ကတော့ဒါပုပ်ပွင့်လင်းလင်းကျွန်တော်ပြောတာဗောနော်ကြားသူစစ်ကြောင်းကိုကျွန်တော်တည့်ရင်မှုဖြစ်ဆက်လက်ခြင်ဖို့လဲဆန္ဒမရှိတော့တယ်လို့အဲ့ဒီဟာလည်းကျွန်တော်ဖြည့်ရှင်းသင့်မှာကျွန်တော်ဖြည့်ရှင်းသွားမယ်ပေါ့နော်။ဟုတ်ကဲ့ကျွန်တော်ဘက်ကနေတော့ကျွန်တော်ကြားသူစစ်ကြောင်းကိုကင်ခဲ့တဲ့အချိန်တော့တွင်းမှာစစ်စင်ရေးကေ3စစ်စင်ရေးကနေစပြီးတော့မှမြို့တွင်း6လကျွန်တော်ရရှိတဲ့ရမုံငွေနဲ့ကျွန်တော်လူခံလို့ရတဲ့ရမုံငွေနဲ့ကျွန်တော်ရွရွချွချွန်ကျွန်တော်တိုက်ခိုက်ခဲ့တယ်၊တင်ပိုက်ခဲ့တယ်၊စိုးမိုးခဲ့တယ်၊ကျွန်တော်လှုပ်ဆောင်ခဲ့တယ်။နောက်ဆုံးအောင်စရာစစ်စင်ရေးဖြစ်လာတဲ့အချိန်ထိကျွန်တော်ညံရှိသလောက်၊သွေးရှိသလောက်၊ကြည်ရှိသလောက်ကျွန်တော်လှုပ်ခဲ့တယ်ပေါ့။打嘞左边的哎哎哎哎哎哎哎呀呀的